အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရောက်တိုင်းဖျားကောင်းကြည့်ပြပါစေဆေဖို့တို့ဘုန်းဖတ်ထပတ်တပ်ပြီးတော့ထမှရွတ်တက်တဲ့ခံစရာနဲ့အလင်းပေးစရာရှိပါတယ်မကြာခင်မှာဆရာမတင်းတင်းကျွန်တော်အိမ်ကိုရောက်ရှိလာတယ်အတူဆူတောင်းတဲ့ခါမှာသူ့ကိုဖျားဖို့ပြတာကဆရာကိုဖျားကရွှေခေါင်းလောင်းပေးထားတယ်တဲ့ကျွန်တော်နားမလည်ဘူးရွှေခေါင်းလောင်းပေးထားတယ်ဒီနေ့သူ profit ပြုချက်ကဒီနေ့ပြည့်စုံပြီအဲ့ဒီရွှေခေါင်းလောင်းကပါလဲဆိုရင်တင်းတို့ကိုအလင်းရလာဖို့အတွက်တတိပေးချက်ဖြစ်တယ်ဆေဖို့တို့ဘုန်းနဲ့ပတ်သက်ပြီးအလင်းရလာဖို့တတိပေးချက်ဖြစ်တယ်ဆိုတော့ကျွန်တော်နားလည်လာတယ်ကဲဆေပုတ်ပုတ်အကြောင်းနဲ့ပတ်သက်ပြီးနည်းနည်းဖတ်ရှင်းပြမယ်နော်ဆေပုတ်တပုတ်ဆိုတာကပတ်စံမဟုတ်ဘူးစားစရာတမဟောင်းကာလမှာတီချာလိလာပါကျန်တဲ့ပုဂ္ဂိုလ်တွေအမှုတော်ဆောင်တွေပတ်စံဆိုတာလုံးဝမပေါ့ဆေပုတ်တပုတ်ဒီစားစရာတရားဟော14ထဲမှာရှိတဲ့ဆေပုတ်တပုတ်ဒီဖယားကသူတို့ကိုပါလုတ်ခိုင်းတယ်လဲဆိုရင်နာမတော်တီယာအယက်လို့ပြောတယ်အဲ့ဒီဟာဝက်လက်ဝက်ချက်ဖြစ်တယ်ပိမ့်မှန်တော်လို့မပြောဘူးเนาะနာမတော့တီအရက်မှာတွားပြီးမှာတယ်ဖះတတ်မှတ်တဲ့နေရာတွားပြီးမှာတယ်ဘာလို့တော့လဲဆိုရင်အဲ့ဒီဆေပို့တို့ဘုတ်ကိုဝယ်ပါတဲ့ပတ်စံရှိတော့မှဝယ်ပါတဲ့ဝယ်ပြီးမှစားပါတဲ့เนาะကြိုက်တဲ့စပြည့်ရေဝယ်တဲ့ကြိုက်တဲ့အရက်ကိုဝယ်ပြီးကြိုက်တဲ့အသားကိုဝယ်ပြီးစားတဲ့ညီတို့မိသားစုပျော်ပျော်စားတဲ့အတိတ်ကပျော်အောင်စားတဲ့โอเคเนาะကျွန်တော်ပြောတာမဟုတ်ဘူးเนาะတရားဟော14ထဲမှာစမ်းစာမဖတ်ပဲနဲ့ရှောက်ရှောက်မငင်းနဲ့เนาะဖះကတကယ်စားခိုင်းတာတရားဟောဆက်လေးထဲမှာတော့ကြည့်တေချာကြည့်ဖခင်ကအရက်လေးဝယ်ခိုင်းတယ်နော်ဝယ်လေးဝယ်ခိုင်းတယ်တေချာစားခိုင်းတာနော်အဲ့ဒါကရည်ညွန်းတာပြောပြမယ်ပုံဆောင်တာโอเคနော်မလခိအခန်းကြီး3ရောက်လာတဲ့ခါမှာအခန်းကြီး1နှစ်3ကိုပြန်ဖတ်ကြည့်လီယူအမျိုးကိုချွတ်မယ်လို့ကျမ်းစာကတေချာရေးထားတယ်ဆိုတော့မလခချင်း3ထဲမှာရှိတဲ့နော်8 9 10ဟာယေရှုကိုရည်ညွန်းတယ်လို့ငါတို့မသိတဲ့ခါမှာတသက်လုံးလားလောက်ခဲ့တယ်တွေ့လားပတ်စံမဟုတ်ဘူးဆေဘုတ်တဘုတ်ဒီပတ်စံမဟုတ်ဘူးဆေဘုတ်တဘုတ်ဒီစားစရာငါရဲ့ပိတ်မှန်တော်ဟာစားစရာရှိစေခြင်းငါတဲ့ဆေဘုတ်တဘုတ်ပေးပါတဲ့ဆိုတော့ငါတို့ဆေဘုတ်တဘုတ်ပေးလိုက်လို့ကောင်းငင်ပရင်ပေါဖွင့်မယ်ဆိုရင်ယေရှုတည်တာအလကားဖြစ်သွားပြီငါတို့ဆေဘုတ်တဘုတ်ပေးလိုက်လို့နော်ကြိုက်စားတဲ့အကောင်ဆိုတဲ့ချိန်ချင်းဖယ်ဆရာမယ်ဆိုယေရှုကားတိုင်းမှာအတိခန္ဓာအလကားဖြစ်သွားပြီဒါကြောင့်မလခိခန်းကြီး3အခန်းငယ်8 9 10ရှိမှဆေဘုတ်တဘုတ်ဒီယေရှုကိုဆိုလိုတာဖြစ်တယ်ပတ်စံကိုပြောတာမဟုတ်ဘူးယေရှုဆိုတဲ့ဆေဖို့တပို့ဒီကားတိုင်းမှာတွားတည်လိုက်တဲ့အခါမှာကားတိုင်းဆိုတာနာမတော်တီယာအရာဖြစ်တယ်လို့ကျွန်တော်အရင်တစ်ခါဗီဒီယိုမှာပြောသွားပြီနော်တွားတည်လိုက်တဲ့အခါမှာဘာဖြစ်သွားသလဲချိန်ချင်းအားလုံးကန့်ဆက်ကောင်အားလုံးကိုဖခင်ကဖယ်ရှားပြီးတော့ကောင်းကင်ပရင်ပတ်ကိုဖခင်ကဖွင့်ပြီးတော့တမန်တော်အခန်းကြီးနှစ်ထဲမှာအကုန်ပြည့်စုံသွားတယ်တွေ့လားဒါကြောင့်မို့မလခိအခန်းကြီး3က8 9 10ထဲကပြောနေတဲ့ဆေဖို့တပို့ဒီတင်းရဲ့ပတ်စံမဟုတ်ဘူးစားစရာစားစရာဆိုတာယေရှုကအသက်မုတ်ယေရှုကငါတို့စားစရာโอเคเนาะဒါကြောင့်မို့ဒီနေ့ငါတို့ဆေဖို့တပုတ်ပြီးလို့เนาะကိုက်စားတဲ့အကောင်ဖယ်ရှားတဲ့ဆိုတဲ့စကားကိုဖြတ်လိုက်โอเคเนาะဒီနေ့ကျွန်တော်ပြောမယ်တင့်ကိုဆေဖို့တပုတ်မပေးခိုင်းတာမဟုတ်တင်ကြိုက်တယ်လောက်ပေးကျွန်တော်ပြောပြမှာတင်းအဲ့အမှုတော်ဆောင်ထဲမှာကြိုက်တယ်လောက်ပေးကျွန်တော်ဟာဆေဖို့တပုတ်ထက်ပိုများတယ်โอเคเนาะဒါပေမဲ့ဆေဖို့တပုတ်ပြီးလိုက်လို့ကိုက်စားတဲ့အကောင်ကိုဖယ်တယ်လို့မပြောနဲ့ကြားလားယေရှုလက်ဝါးကားထဲမှာတည်တော့ကြောင့်ကိုက်ဆားတဲ့ကောင်ကိုဖယ်တယ်လို့ပြောโอเคเนาะဆေဖို့တပုတ်ပြီးလိုက်လို့ကောင်းငင်ပရင်ပဖွင့်တယ်လို့မပြောနဲ့ယေရှုလက်ဝါးကားထဲမှာတည်ပြီးငါတို့ယေရှုကိုယုံလိုက်တော့ကောင်းငင်ပရင်ပဖွင့်သွားတယ်လို့ပြောโอเคเนาะဒါကစစ်မှန်တော့အတိတ်ပဲဖြစ်တယ်ဒါကြောင့်မို့ငါတို့ဆေပုံတပုတ်ငွေလေးနဲ့ဖယားကောင်းငင်တကားကိုဖွင့်စေနိုင်တယ်ဆိုရင်မယုံကြည်သူတွေအားလုံးကဖွင့်လို့ရပြီဟုတ်တယ်เนาะယေရှုတည်တယ်အလကားဖြစ်သွားပြီဒါကြောင့်တော့ချက်ကယေရှုဖြစ်တယ်နော်အလူငွေမဟုတ်ဘူးတော့ချက်ကယေရှုဖြစ်တယ်အဲ့ဒီယေရှုဆိုတဲ့တော့ချက်ကိုငါတို့မသိတဲ့အခါမှာငါတို့လမ်းလွဲခဲ့ရတယ်နော်โอเคနော်ဒါကြောင့်မို့နော်ရှင်းတယ်နော်โอเคနော်ကိုယ့်ရဲ့ဆေပုတ်ပုတ်ဖယ်တော့ကြောင့်ကိုက်စားတဲ့အကောင်ကိုဖယ်သေးတယ်ဆိုတဲ့စကားကိုဖယ်ခရိယံတမျိုးလုံးကြားလားယေရှုကားတိုင်းမှာငါအတွက်တည်တော့ကြောင့်ငါရဲ့ကိုက်စားတဲ့အကောင်အလုံးကိုဖယ်ပေးတယ်လို့ပြန်ပြောင်းโอเคနော်ဆေပုတ်ပုတ်ပြီးတော့ကောင်းငင်ပနာဖွင့်တယ်ဆိုတဲ့စကားကိုဖယ်โอเคနော်ယေရှုကားတိုင်းမှာငါအတွက်တည်တော့ကြောင့်ငါရဲ့ကောင်းချီးတကားပွင့်သွားတယ်ဆိုတဲ့စကားကိုပြောတာကြောင့်မို့တင်းရဲ့ဆေပုံတပုံနဲ့တားတော်နဲ့တွားမလဲနဲ့နားလေလားတင်းရဲ့ဆေပုံတပုံနဲ့ကိုက်စားတဲ့အကောင်ကိုဖယ်နိုင်တယ်ဆိုရင်တားတော်ကအချင်းချင်းဖြစ်သွားပြီရှင်ပေါလုဟောတဲ့တရားအကုန်လုံးတဲထဲရည်တင်သွားပြီဟုတ်တယ်နော်ဒါကြောင့်မို့ဒီနေ့ကျွန်တော်ရှိတဲ့သူများအားပေးခြင်းနဲ့တင်းရဲ့ဆေပုံတပုံလေးနဲ့ကိုက်စားအကောင်ဖယ်လို့မရဘူးတားတော်ယေရှုတင်းရဲ့ကိုစားကားတိုင်းမှာတည်တော့ကြောင့်ကိုက်စားအကောင်ဖယ်သွားတယ်တင်းရဲ့ဆေပုံတပုံလေးနဲ့ကောင်းကင်ပတိပဖွင့်လို့မရဘူးတားတော်ယေရှုတင်းအတွက်ကားတိုင်းမှာတည်တော့ကြောင့်ကောင်းကင်ပတိပဖွင့်သွားတယ်အ
အဲ့ဒါကစစ်မှန်တော့အလင်းဖြစ်ပါတယ်။ Okay เนาะဒါကြောင့်ဒီမှာရှိတဲ့ယုံကြည်သူများဆွေဆွာမရှိပါနဲ့။ပေးနေကြသူပေးချင်လည်းပေးပါ။ Okay เนาะကိစ္စမရှိဘူး။เนาะကျွန်တော်ကိစ္စမရှိဘူး။ဒါတင်းရဲ့ယုံကြည်ခြင်းတင်ပေးလို့ရတယ်။ကျွန်တော်တင်းကိုမသားတို့တော်လဲတူတော်လေတင်ဆက်ဖို့တဖို့ပေးပြီးမှတာပေးမှကိုက်ဆန်းအကောင့်ဖယ်ရှားမယ်တာပေးမှကောင်းကင်ပရိယောကဖွင့်မယ်ဆိုတဲ့ခံယူချက်ကိုပြောင်းโอเคเนาะဒါကြောင့်မို့ကျွန်တော်မပေးခိုင်းတာမဟုတ်ဘူးเนาะကြိုက်တဲ့လောက်ပေးတင်းစင်တာရှိတဲ့လောက်ပေးတူတော်လေအမြင်မှန်ဖို့လိုတယ်ဒါကိုတော့ကျွန်တော်အလင်းပေးချင်ပါတယ်เนาะဒါကြောင့်မို့အရောက်တိုင်းအလင်းရကြပါစေယေရှုနာမဖြင့်ကောင်းချီးပေးပါတယ်